Mingla Vashin. Nanganagam Yaman de Dame, Bianang, Gitchimbin and Mizinamuma, Nita is I ask when we play what dear go, Jimbake Barre. You can be name Maro, Kovisako at Dibu Luna, Naya Jodavi, Pippi, Guta Tencho Yedra, a swangon, Josani Jabare. Kovisako Kayoga Jang, Gitchimbin and Mizinamuga, Nana Dizigwa, Jedwara at Jangu, the Dinu Tema, Jajayama Vashin. ငင်းချိုင်းလုံငန်းစုံတွေမှာပါဝင်ပတ်တန်နေတဲ့အဖွဲ့အစည်းတွေနဲ့အရက်ဖက်အဖွဲ့အစည်းတွေအကြားပုံမှုချိတ်ဆက်လှုပ်ဆောင်နိုင်ဖို့ငင်းချိုင်းဆိုင်ရာဆွေးနွေးဖလှယ်ပွဲတရက်ကိုနိုင်ငံတကာမြန်မာတည်တဲ့ပြည်နိုင်ငံကချင်းပြည်နယ်မြစ်ကြီးနားမြို့မှာအဂုလာ၂၆ရက်နေ့ကကျင်းပခဲ့ပါတယ်ဒီတည်တဲ့ကိုစိုးပွဲကတင်ဆက်ပေးပါမယ်ရှင် ငင်းချိုင်းဆိုင်ရာဆွေးနွေးဖလှယ်ပွဲကိုနိုင်ငံတကာမြန်မာတည်တဲ့ဖွဲ့ BNI ရဲ့ ငင်းချင်းဆိုင်ရာစောင့်ကြည့်လေ့လာရေးအဖွဲ့ကကမကထပြုလုပ်ကကျင်းပခဲ့တာဖြစ်ပါတယ်။ဒီငင်းချင်းရေးဖြစ်စဉ်တွေမှာပါဝင်နေတဲ့အဖွဲ့တွေနဲ့ပေါ့နော်ဒီတကယ်မြေပြင်ထဲမှာလုပ်နေတဲ့ဒီအရက်ဖက်အဖွဲ့အစည်းတွေတကယ်ဒီ IDV ကျွန်တော်တို့ဖွင့်တဲ့ဖွင့်ပြန်ပြီးတော့မျှဝေဖို့ရပြီးတော့ပြန်ပြီးတော့ကျွန်တော်တို့တစ်ဆင့်တစ်ဆင့်သတင်းစကားပါနိုင်ဖို့ရပေါ့အဲ့ဒီပေါ်ရွေးပါခင်ဗျာဆွေးနွေးဖလှယ်ပွဲမှာလက်နက်ကင်ပဏိပခန့်နဲ့အပြစ်ခက်ရဆဲရေးစစ်ဘေးရှောင်နေရပြန်နိုင်ရေးကိစ္စနဲ့လူမှုရေးပြဿနာတဘာဝတန်ရာဇာတာနဲ့နိုင်ငံခြားယင်းနှီးမြှုပ်နှံမှုတို့အပြင်လာမယ့်2024ခုနှစ်ကပွဲနဲ့ကချင်ပ
ချက်ပေါ်လာဖို့လိုတယ်လို့လည်း BNI ရဲ့ညီချင်းဆိုင်ရာစောင့်ကြည့်လေ့လာရေးအဖွဲ့ကပြောပါတယ်ငင်းချင်ရေလို့ပြောရင် NCA တို့ပြင်းမြင်ကြတာဒါပေမဲ့ NCA လမ်းကြောင်းမှာသူအတစ်ဆိုတွေရှိလာတဲ့အခါကျတော့ဒီပြင်ပမှာလည်းကျွန်တော်တို့ community level မှာပေါ့နော်ဒီငင်းချင်ရေဆိုတာဘာလဲဆိုတာကမေးခွန်းထုတ်เสียဖြစ်လာတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့ NCA လမ်းကြောင်းကအလုပ်ဖြစ်လာမဖြစ်ဘူးလားဆိုတာတွေကအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ဟိုတလောကပဲပြည်ထောင်စုငင်းချင်ကြီးလာခါမှာကျွန်တော်စိတ်ပိုင်းတချို့သဘောတူညီမှုတွေလောက်ကြတာပေါ့နော်ဒါပေမဲ့တချို့ဖွယ်လို့မတက်ကြဘူးဆိုတော့ဒီဟာကတစ်ဖွဲ့နဲ့တစ်ဖွဲ့သဘောထားတွေမတိုက်ဆိုင်တဲ့အခါကျတော့ဒီ community ထဲမှာငင်းချင်ရေဆိုတဲ့စကားအတန်ကပိုပြီးထက်ကကြည်လောင်နေဖို့လိုတယ်ပေါ့နော်ညီချင်းဆိုင်ရာဆွေးနွေးဖလှယ်ပွဲကိုညီချင်းလုပ်ငန်းစဉ်တွေမှာပါဝင်ပတ်သက်နေတဲ့သူတွေအရေးပဲ့အဖွဲ့အစည်းတွေစစ်ဘေးရှောင်တွေနိုင်ငံရေးပါတီတချို့နဲ့တည်င်းမီဒီယာသမားတွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာရခိုင်ပြည်နယ်မှာတော့လွန်ခဲ့တဲ့အပတ်တွင်းမှာခိုးဝေစကုလူနာရာကနန်းနဲ့ချီပြီးတွေ့ရှိခဲ့ရပါတယ်။ပြည်နယ်အစိုးရကပြည်နယ်တစ်ခုလုံးကိုနေအိမ်မှာနေကြဖို့အမိန့်ထုတ်ပြန်ပြီးညမထွက်ရအမိန့်လည်းထုတ်ထားပါတယ်။ဩဂုတ်လ28ရက်နေ့မနက်ပိုင်းအထိရခိုင်ပြည်နယ်မှာခိုးဝေစကုပိုးတွေ့လူနာ216ယောက်ရှိသွားပါပြီ။အဲ့ဒီထဲမှာအများဆုံးကတော့စစ်တွေမြို့မှာဖြစ်ပါတယ်။စစ်တွေကနေတခြားဒေသတွေကိုခရီးသွားတဲ့သူတွေမှာလည်းရောဂါပိုးတွေ့ရှိသူတွေကိုတွေ့ရှိနေပါတယ်။ရောဂါဖြစ်ပွားသူတွေကိုတော့ပြည်နယ်စေယုံကြီးနဲ့သက်ဆိုင်ရာမြို့နယ်စေယုံတွေမှာစေကူတောက်မှုတွေပြုလုပ်နေပြီးရောဂါပိုးတွေ့ရှိသူတွေနဲ့ထိတွေ့ခဲ့တဲ့သူတွေကိုတော့တရားစောင့်ကြည့်မှုတွေလုပ်နေပါတယ်။ပြည်내အစိုးရကပုံမှန်ဝင်ငွေမရှိတဲ့မိသားစုတွေကိုထောက်ပံ့မှုတွေလုပ်နေပြီးမြန်မာနိုင်ငံတခြားဒေသတွေကကျန်းမာရေးဝန်ဆောင်မှုတွေကလည်းစစ်တွေမှာတဘောဆန္ဒအလျောက်အဖြစ်ကူညီမှုတွေလုပ်နေကြပါတယ်။ဒီတင်းရုပ်ပုံတွေကိုတော့နရင်ဂျာရာတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကြားပြည်내ဝန်ကြီးချုပ်ဦးဧဖောင်းရွှေကိုဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်တွေကိုချိုးဖောက်ကျူးလွန်တယ်လို့ဆိုကစုံစမ်းစစ်ဆေးဖို့ပြည်내လွတ်တော်ကပြီးခဲ့တဲ့ဩဂုတ်လ14ရက်နေ့မှာအဖွဲ့ဝင်၄ဦးနဲ့စုံစမ်းစစ်ဆေးရေးအဖွဲ့တွေကိုဖွဲ့စည်းလိုက်ပါတယ်။ဆက်ရင်တရား၅ရန်ခါကိစ္စနဲ့ကြားဒေးခွေမြေနေရာကိုစာချုပ်ချုပ်စုက၅ရန်ထားတာတွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးတွားမယ်လို့သိရပါတယ်။ဆိုင်ရန်တရားတွေကိုပြီးခဲ့တဲ့2010ပြည်내အစိုးရလက်ထက်ကဝယ်ယူထားတာဖြစ်ပြီး2015 NLD အစိုးရလက်ထက်မှာပြည်내အစိုးရအဖွဲ့ကကုမ္ပဏီတွေကိုဆက်လက်ငားရမ်းနဲ့လုပ်ငန်းတွေကိုလုပ်ကင်ခဲ့တာဖြစ်ပါတယ်။2018စီရင်စစ်ချုပ်ကနေတွေ့ရှိချက်အရဆိုင်ရန်တရားငားရမ်းခါကိုနိုင်ငံတော်ပန်းနာငွေအဖြစ်ပေးတွင်းဖို့တိမ်ပေါင်း4000နီးပါးကျန်ရှိနေသေးတယ်လို့သိရပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအခန်းကပုံမှန် 263 ပါပြဋ္ဌာန်းချက်တွေကတော့နိုင်ငံတော်ရဲ့ကျေးဇူးတစ္ဆာတော်ကိုဖောက်ဖျက်ခြင်း
possible achikamba, piaran chatiago, popiachin, achinteka, popiachin, wunjito yichin, piawinchin, ubre ya, pe edetawungo, jibunswa, masamiachindo, pipare. Titingoro, canaya what it time that in Hanaga, peputara pipare. ကိုဝိစကုကယောဂကာလာကြောင့်လူအများစုဝေခွင့်မရသေးတဲ့အတွက်ဒီနေ့ကရင်ရိုးရလက်ချပွဲတော်ကိုပွဲတော်အဖြစ်မကျင်းပါပဲမိယူဖလာအိမ်တွင်းကျင်းပါတဲ့လက်ချပွဲကိုပဲကျင်းပါကြမှာဖြစ်ပါတယ်ကိုဝိစကုကယောဂတက်မှတ်ထားချက်ရှိနေတာကြောင့်ဝါခေါလာကရင်လက်ချပွဲတွေကျင်းပါတဲ့ကာလာဖြစ်ပေမဲ့လူစုလူဝေးနဲ့ပွဲကျင်းပဖို့မဖြစ်နိုင်တော့တာကြောင့်မြို့နယ်အသီးသီးကစာပေနဲ့ယဉ်ကျေးမှုအဖွဲ့တ
ါရယ်လွန်ခဲ့တဲ့နှစ်တွေကတော့လက်ချီပွဲကိုမြို့နယ်အလိုက်ကျင်းပသလိုရွာအလိုက်လည်းကျင်းပခဲ့ကြပါရယ်ပွဲကျင်းပရင်တော့လူကန့်တတ်လို့မရတာကြောင့်ဒီနေ့မှမြို့ရိုးဖလာကိုအိမ်မှာပြုလုပ်တဲ့လက်ချီပွဲကိုပဲဦးစားပေးလုပ်ဖို့လူထုတွေကိုနိုးစော်တာတွေတော့ရှိတယ်လို့သိရပါရယ်လက်တလောကိုဗစ် -19 ရောဂါအခြေအနေတွေကြောင့်ရန်ကုန်နဲ့အေယာဝတီတိုင်းဒေသကြီးမှာလည်းဒီနှစ်မှာပွဲအနေနဲ့ကျင်းပနိုင်မယ့်အလားအလာမရှိဘူးလို့လည်းသက်ဆိုင်ရာတိုင်းဒေသကြီးမှာရှိတဲ့ကရင်စာပေနဲ့ယဉ်ကျေးမှုကော်မတီတာဝန်ရှိသူတွေကပြောပါတယ်။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကတော့လော်လော်ဆယ်မှာလူ30ထက်မစုဖို့အမိန့်ထုတ်ထားပါတယ်။ဒီသတင်းကိုတော့ကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းနဲ့မြောက်ပိုင်းနဲ့ကြည်တီမြို့နယ်နဲ့မန်းရည်မြို့နယ်အတွင်းအစိုးရစစ်တပ်ကအရင်ကတည်းကပုံမို့တင်းကျပ်စွာဆစ်ဆီးလာတာကြောင့်ခရီးသွားတွေအတွက်အခက်အခဲဖြစ်စေပါတယ်။ဩဂုတ်လ3ရက်နေ့ကစပြီး SSPB SSA ထိန်းချုပ်နယ်မြေအတွင်းမှာရှိတဲ့မိုင်းနောင်မြို့လေကိတ်မိုင်းနောင်မန်းရှူကြကကျူမော့ခေါင်ကိတ်မိုင်းနောင်လဲချာချာရှိပန်ဖုံကိတ်ကြည်တီမန်းရည်ကြကနှံပုံကိတ်ဝမ်ဟိုင်းမိုင်းရဲကြားကကောင်းလန်ဂိတ်နဲ့နမ်လောင်ဂိတ်တွေမှာအစိုးရစစ်တပ်ကတင်းကျပ်စွာစစ်ဆေးတယ်လို့ပြောပါရယ်။ကြည်တီကနေလဲချကိုရရှိလာတဲ့ခီတွားတယောက်ကကြည်တီကနေလဲချလာတော့ကမိုင်းနန်တက်ရှိမှာရှောက်ဖွေစစ်ဆေးတယ်။မိုင်းကပတ်တွားတဲ့လမ်းလဲချမျိုးနမ်ပင်ချောင်းတရာခလာရ64တက်ရှိမှာလဲရှောက်ဖွေစစ်ဆေးတယ်လို့ပြောပါရယ်။မိုင်းရှူတက်ရင်ကြမိုင်းဥတ်နဲ့နမ်လောင်းမှာလဲအစိုးရစစ်တပ်ဂိတ်တွေရှိပြီးတင်းကျပ်စွာစစ်ဆေးတယ်လို့သိရပါဗျ။ပြီးခဲ့တဲ့ရေကောက်ပွဲတုန်းကလည်းလုံခြုံရေးအတွက်ဆိုပြီးအခုလိုမျိုးစစ်ဆေးခဲ့ပူပါဗျ။အစိုးရစစ်တပ်ကခီးတော်ပီတူတွေကိုအရင်ကတည်းကတင်းကျပ်စွာစစ်ဆေးမေးမြန်းတာကြောင့်မြန်မာစကားမတတ်တဲ့တူတွေအတွက်တွားလာဖို့ခက်ခဲတဲ့အပြင်ဝန်ရည်အတွက်ရှာဖွေစားတောက်ရမှာလဲအခက်ခဲတွေ့ရှိစေတယ်လို့ဒေတာခံတွေကသုံးသပ်ပြောဆိုပါဗျ။2015ရွေးကောက်ပွဲတုန်းကလည်းအစိုးရစစ်တပ်ကစစ်အင်အားဖြည့်တင်ပြီးခီးတွားပီတူတွေကိုတင်ကျပ်စွာစစ်ဆေးမေးမြန်းတာကြောင့်တိုက်ပွဲတွေဖြစ်ပွားပြီးအဲ့ဒီဒေသတွေမှာရွေးကောက်ပွဲမကျင်းပခဲ့ရပါဘူး။ဒီသတင်းကိုတော့ရှမ်းတန်တော်ဆင့်သတင်းဌာနကပေးပို့ထားပါတယ်။ကချင်ပြည်နယ်မြစ်ကြီးနားကနနက်တီစေကွက်အစမတန်ကျဆင်းသွားတယ်လို့နနက်တီကုန်တယ်တွေနဲ့နနက်တီစိုက်တောင်တူတွေကပြောပါရယ်ဒီတဲ့င်းကိုအမိကတင်ဆက်ပေးပါမယ်ရှင်ဒီမှာမြင်နေရတာကတော့ဒီကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့နနက်တီရောင်းတဲ့နေရာပေါ့နော်ဆိုတော့ဒီနေရာကနှစ်တိုင်းဒီဇွန်လနောက်ဆုံးအပတ်လောက်ကနေပြောဒီဇွန်လနောက်ဆုံးအပတ်ကနေဇူလိုင်ဩဂတ်စက်တင်ဘာလောက်ထိပေါ့နော်ဒါဒေသထွက်ရာသီပေါ်တည်နိုင်တဲ့ဒီနနက်တီကိုဒီမှာရောင်းချကြတယ်ဆိုတော့ဒီမြစ်မှာတော့နနက်တီဈေးကွက်ကဆိုလို့ရှိရင်ဈေးကျတယ်လို့ထိရတယ်သူတို့တွေရဲ့အခက်အခဲတွေကဘာတွေလဲသူတို့ဘလို့ရင်ဆိုင်နေကြရတယ်သူတို့ရဲ့ဖြစ်ချင်တဲ့ဆန္ဒတွေကဘာတွေလဲဆိုတာကိုဒီအစီအစဉ်ကနေပြီးတော့နည်းနည်းတင်ဆက်ပေးထားပါတယ်ရှင်2019ခုနှစ်နှစ်ကုန်ပိုင်းလောက်မှာစတင်ပြီးတော့ဖြစ်ပွားလာခဲ့တဲ့ COVID-19 ကပ်ရောဂါကြောင့်နယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေဒီနှစ်အချိန်ထိပိတ်သွားခဲ့တဲ့အပြင်တခြားနယ်တွေကကုန်တယ်တွေကလည်းလာရောက်ဝေယူမှုနည်းပါးသွားတဲ့အတွက်အခုနှစ်မှာနနက်သီးဈေးကွက်ကမရရှိခြင်းဖြစ်တယ်လို့ဈေးသည်တွေကပြောပါတယ်ဈေးကျတယ်ဒီနှစ်ကတော့ရောဂါကြောင့်လည်းဟုတ်ရင်ဟုတ်မှာပေါ့အယုံကကြောင်းဖြစ်မလားပါလားမသိဘူးလေအဝယ်တိတ်မလိုက်ဘူးဒီကလူပဲလှုပ်ရှားကြတယ်ဆိုတော့တလောက်ဈေးမရဘူးပေါ့အရင်နှစ်တည်းကတော့အဲ့လိုဝယ်ကြတာတိုးပြေးတွေပါတွေပို့ပါညာဆိုတော့ဈေးပို့ကောင်းတာပေါ့အခုကအဲ့လိုတွေမရှိဘူးဒီမြို့တွင်းတန်လန်းရိုးတစ်ချောင်းအဲ့လိုပဲဆိုတော့ဈေးကောင်းတိတ်မရအရင်နှစ်တွေကတော့မြစ်ကျင်းသားဒေသထွက်နနက်သီးတွေကိုကချင်ပြည်နယ်စကိုင်းတိုင်းမန္တလေးတိုင်းဒေသတွေဘက်ကကုန်တယ်တွေကလာရောက်ဝေယူကြတာတွေတင်မကပဲ
ตีอยู่ในเนี่ยปะกูบ่ะอย่างเว่ผิดแค่ราจ้าวเนี่ยตายนั่นน่ะตีฤกษ์ก็ซี้กองยาชิเกเลยลูกตองตีฤกษ์ก็เปล่าบ่าเด้ปีกว่าเลยอันนี้ส่วนเนาะดิฉิ่งส่วนเนาะคนเนี่ยชื่อยาเล่ายาเลยอะกูอ่ะ 300 ยาเลี้ยงอาเซ่บ่เอ้ซี้ซี้เมียจิกว่าบ่าบ่ COVID-19 กับโยกากาลาแล้วมันเสร็จตัวยี่ไปสู่ตัวบีเวลูอาจจะตัวราเจ้าที่นี่มาเรานั่นน่ะใส่ตองดูเลยฮะอตอเลี้ยงกูส่งช่วงไหนลูกเปลี่ยวไปเลยบ้าจังจ้าเลยที่โยกาเจ้าเลยที่เล็บที่ไหนเนี่ยมันนี่การเราเส้นเนี่ยมีอะไรที่นี่การเราเส้นยันจ้าจ้าเลยเท่ากับเวลาสามเอลุมชิวอะไรบ่ทำตัวเราไม่เลสุมันนี่การเราเนี่ยเลยมีอะไรยาเลยแต่ต้องเราอยากไปที่นี่กางอาทองต้องอารมณ์เนี่ยไป ฉันกูน่าบอกอารมณ์ชิลล์ลูกยาตะคู่บอกที่ลำไปลูกแบบที่นั่นที่เดียวผู้ไปไปไปมาพูดยาเราที่มาซีมยาเราลูกแบบนั้นซีเล่เนอร์เวลเล่เล่มชิวผู้ยาวนั่นลูกมียาวมาเวลสามเอลุมชิวจะได้บอกลูกบอกนั่นเป็นหน่วยมาเมียอ้อจะเทราป้องชนะเนี่ยอารมณ์ตัวมาเข้าเรื่อยด้วยคงจะเสียด้วยเปียญาไหนผู้เรามาอ่ะแค่ชินีเดี๋ยวลูกนั่นใส่ตังดูริกาเปียวไปเลยอายุนี่กันนั่นที่จะลงอันเนโซ จากคนในยาเหล่ากันนี้จะเท่าในยาแกนที่ยาชิเกไปแม่อคุณเนี่ยมารอจะเลี้ยบไปแม่ตัวเรามาไม่ใช่บุโรนั่นที่กงเดริกาเปียวไปเลยนี่จะนัดตีตาจวนนั่นที่สีแดงมารอยาที่บอดตีนั่นพิจารณาที่เรโกจุลัยลันน่าส่งอัปลาเหล่ากันนี้เสด็จมาล่าเหล่าที่แชมเปี้ยนยาวเวลูกเดตูเรติดตีอารมณ์ยีเนี่ยยาวเวลูกเดลูเรและลีลากายาวเวลูกเนตูเรฮะ โควิด-19ก็เวลูอาจจะเส้นตัวไปแม่เลยสาวนี่ยืดระยะเส้นเนี่ยยาวเวลูกเนี่ยจะยาวเลยลูกสูงจะบาดเจ็บอาศัยสิ่งโอ้จะช่วยอาเป็นเรื่องมีบาปดูบ้างส่วนหลังจะมีจับภาษาเช่นนอกจากที่ลูกเชื่อมาสามีจะช่วยจับผู้ใจตัวเองที่เดบิวต์สิ่งโอ้ยันน่าคุ้มอยู่บ้าง